Jemaru bajam lo ewing gili hoyam le. Bajam le suro. Tan shen no winyan no gu paya bira ewing gili hobu yan drop shed. Tan shen no winyan no di, jemaru paya the kine po biro jinni bo yan, jemaru tata gu lam ya be bo yan, jemaru tata gu dagone piwa ze bo yan, paya the kin bira, mamare, mamare, tame mace with dila, winyan no di, a dika. ပေးရခြင်းရွေချက်ကိုယေရှုခရစ်တော်ပြောပြီးဖြစ်တယ်။ဒါမှမဟုတ်ခန်းကြီးတဲ့အငယ်ရှင်းမှာဒီလိုပြောတယ်။ထို့သောမရှိတော့လေသင်တို့ပေါ်သို့တန်ရှင်သောဝိညာဉ်တော်စင်တတ်သောအခါသင်တို့ဒီတကိုးကိုခံရ၍ယူရပြီးရှမာရိပြည်မြေကြီးစွန့်တိုင်အောင်ငါဤတက်တေဖြစ်ကြလိမ့်မယ်။ဝိညာဉ်တော်ကိုကျမတို့ကပေးတာဒီတက်တေဖြစ်ဖို့ရန်အတွက်။ညမဝိညာဉ်တော်ငါ့ကိုပေးတာတက်တေဖြစ်ဖို့ရန်အတွက်။ဟာလေ
ားတွေရွေချက်ဖြစ်တဲ့ဧဝံဂေလိဟောခြင်းသက်သေခံခြင်းမှာကျမတို့မတွားဘူးဆိုရင်တော့ကျမတို့ဖျားပေးထားတဲ့ရည်ရွယ်ချက်တစ်ခုလုံးကိုကျမတို့မမြင်သေးဘူးဖြစ်တယ်။ရည်ရွယ်ချက်တစ်ခုလုံးကိုကျမတို့သဘောမပေါက်သေးဘူး။ဝိညာဉ်တော်ကျမတို့ပေးတာပျောက်ဆုံးဝိညာဉ်တွေကိုကျမတို့မြင်နိုင်ဖို့ရန်အတွက်သူတို့တော့ဝန်တာရှိဖို့ရန်ဝိညာဉ်တော်ကျမတို့ကိုပေးတာကျမတို့ဟောပြောတဲ့အခါမှာဧဝံဂေလိတရားကိုတကောနမိတ်လက္ခဏာနဲ့ဟောပြောနိုင်ဖို့ရန်အတွက်ဝိညာဉ်စုဂျေဇူးတွေကိုပဲကြည့်ပါ။တော်တော်များများသောစုဂျေဇူးတွေဟာလူတွေကိုအမှုဆောင်ဖို့ရန်အတွက်ဖြစ်တယ်။ပျောက်ဆုံးဝိညာဉ်တွေကိုအမှုဆောင်ဖို့ရန်အတွက် Prophet ပြုခြင်းအဖြစ်ပျောက်ဆုံးဝိညာဉ်တွေအမှုဆောင်ဖို့ဖြစ်တယ်။အနာရောဂါငြိမ်းချမ်းအဖြစ်ပျောက်ဆုံးဝိညာဉ်တွေကိုအမှုဆောင်ဖို့ရန်အတွက်ဖြစ်တယ်။ထိုးချွင်းခြင်းတရားအဖြစ်ပျောက်ဆုံးဝိညာဉ်တွေအမှုဆောင်ဖို့အဲ့ဒီစုဂျေဇူးတွေနဲ့ယေရှုကမြေကြီးပေါ်လာတဲ့အခါအမှုဆောင်ခဲ့တဲ့အခါလူတွေကယ်တင်ခြင်းရဖို့ရန်အတွက်ယေရှုအမှုဆောင်ခဲ့တာဖြစ်တယ်။အာမင် Ministry တစ်ခုအတည်ဆောက်ဖို့သူအမှုဆောင်ခဲ့တာမဟုတ်ဘူး။သူဒီမြေကြီးကိုလာတဲ့အခါမှာလူတွေသူ့ကိုသဘောကျဖို့ popular ဖြစ်ဖို့ပတ်စံရဖို့သူအမှုဆောင်ခဲ့တာမဟုတ်ဘူး။မြေကြီးကိုယေရှုလာတဲ့အခါမှာအဲ့ဒီစုဂျေဇူးတွေအမှုဆောင်တာလူတွေကယ်တင်ခြင်းရဖို့ရန်အတွက်ဖြစ်တယ်။ဖခင်ရဲ့နိုင်ငံတော်တွေကိုဝင်စားနိုင်ဖို့ရန်အတွက်ကျွန်တော်တို့ဒီ basics ဒီအလုံးမဲ့အခြေခံကြပါတယ်ဆိုတဲ့တမာတရားကိုကျမတို့မေ့လျော့ပြီးတော့အဲ့ဒီ attack ပို့ပြီးတော့ကြီးတဲ့နော်တမာတရားကိုကျမတို့တိဆောက်ချင်နေဆိုရင်တော့မိတ်ဆွေကျမတို့မမှန်မှုဖြစ်တယ်။ဘာကြောင့်လဲဆိုကျမတို့ foundation ကိုကမမှန်အပေါ်ဘလို့ပဲတက်ကျမတို့ကောင်းကောင်းတက်နိုင်မှာမဟုတ်ဘူး။ကျမတို့ recreate တက်တာမှာ evangelism ဟောခြင်းမရှိဘဲနဲ့ Genesis စုဂျေဇူးတွေကျမတို့စာငတ်တယ်၊ Genesis ကျမတို့ဘိတ်သိမ့်ခြင်းတွေစာငတ်တယ်ဆိုရင်လည်းအလကားပဲဖြစ်တယ်။ဘာဖြစ်လဲ foundation ကိုကျမတို့ကမရှိလို့အိမ်တလုံးစောက်တဲ့အခါမှာအခြေခံအုံမြင့်မရှိဘဲနဲ့စောက်လို့မရပါဘူး။ကျမတို့အဝင်ကလေးမဟုတ်နေပဲနဲ့ကျမတို့ဘိတ်သိမ့်ခြင်းနဲ့လိုချင်လို့မရပါဘူးအဝင်ကလေးဟောပြောခြင်းအတွက်အဓိကဖရာသခင်ဟာဒီဝိညာဉ်တော်ကိုကျမတို့ကိုပေးခဲ့တာဖြစ်တယ်ဝိညာဉ်တော်ရဲ့ဘိတ်သိမ့်ခြင်းဆိုတာဒီသက်သေဖြစ်ဖို့ရန်အတွက်ပေးခဲ့တယ်လို့ယေရှုကအတိအလင်ပြောခဲ့တယ်အာမင်ဟုတ်ပါတယ်ဝိညာဉ်စုဂျေဇုတွေတင့်အတွက်လည်းအကျိုးရှိဖို့ရန်အတွက်ဖြစ်တယ်ခရစ်တော်ရဲ့သင်းတော်တည်ဆောက်ပေးဖို့ရန်အတွက်ဖြစ်တယ်ဒါပေမဲ့လည်းအလောက်ပဲမဟုတ်ဘူးဒီနေ့အဝင်ကလေးတရားအတွက်ဖြစ်တယ်ဆိုတာကျမတို့သိဖို့ရန်အတွက်လို့အာမင်ဒီနေ့ဗနေရကတန်ရှင်သောဝိညာဉ်တော်ချစ်လေ။ဟာလေလုယာကျမလည်းချစ်တယ်။ဝိညာဉ်တော်သည်ချစ်ဖွယ်အကောင်းဆုံးတော်သူ။ကျမတို့ရဲ့မိတ်ဆွေ။ကျမတို့နားမှာအစင်ရှိခြင်းတော်သူဖြစ်တယ်။ဒါပေမဲ့မိတ်ဆွေသိလား။တန်ရှင်သောဝိညာဉ်တော်သည်တင့်ကိုအသုံးပြုပြီးတော့ပျောက်ဆုံးနေတဲ့ဝိညာဉ်တွေကိုသင်နဲ့အတူတူအမှုဆောင်ခြင်းသာဖြစ်တယ်။ဝိညာဉ်တော်သည်အဲ့လိုလှုပ်ဖို့ရန်အတွက်တောင်းတနေ။ဝိညာဉ်တော်သည်အဲ့လိုလှုပ်ဖို့ရန်အတွက်ဒီနေ့ခေါ်နေတယ်။အဲ့ဒီအတန်ကိုကျမတို့ကြားဖို့လိုတယ်။ဘာဖြစ်လို့လဲဆိုယေရှုပြောပြီးသားသင်တို့ပေါ်တဲ့တန်ရှင်တော်ဝိညာဉ်တော်စဉ်သက်တော်အခါသင်တို့ဒီမနေနိုင်တော့ဘာလုပ်မလဲသက်သေဖြစ်လာကြတယ်။သက်သေဖြစ်လာလိမ့်မယ်။ဒါကြောင့်မလို့အဲ့ဒီနေ့မှာပင်တေကုတ်တေနေ့မှာပေတရုဒီဝိညာဉ်တော်ခံပြီးတဲ့အခါတရားဟောတဲ့အခါလူ3000တညထဲမှာပြောင်းလဲတယ်။ဘာကြောင့်လဲပေတရုသိတယ်သူခံရတဲ့ဝိညာဉ်တော်ဟာသူ့တယောက်စာအတွက်ပဲမဟုတ်ဘူး။သူတို့7ယောက်နော်သူတို့120အတွက်ပဲမဟုတ်ဘူး။သူတို့တပည့်တော်တွေအတွက်ပဲမဟုတ်ဘူး။အဲ့ဒီဝိညာဉ်တော်ဒီလူ3000ပြောင်းလဲဖို့ရန်အတွက်ပေးတာဖြစ်တယ်ဆိုတာပေတရုနားလဲတယ်။အာမင်ဒီနေ့ဘယ်နှယောက်နားလဲလဲထိုအရာအတွက်။ဟာလေလုယာမိတ်ဆွေနားလဲဖို့ရန်အတွက်ဘုရားသခင်ဒီနေ့တင့်ကိုဖွင့်ပြနေရဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ဒီတင့်ကိုတိုးထိပ်ပါစေ။